ဒီခါလေးလာမယ်တင်ခင်းတာတော့ကျွန်တော်တို့ animation အကြောင်းလေးဖြစ်ပါတယ် keyboard ပေါ်က name law ထဲကနေပြီးတော့0ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီလိုမျိုးအဝိုင်းလေးစာတန်းလေးတွေအဝိုင်းလေးလည်နေ 3D ပုံစံမျိုးပေါ့နော်ဒီတင်ခင်းစာလေးကိုကျွန်တော်တို့လိုက်လို့ကြည့်အောင်ကဲအရင်ဆုံးကျွန်တော်ဒီနေရာမှာကင်မရာရဲ့ 3D စာသားရဆိုပြီးတော့ကျွန်တော်ဒီနေရာလေးမှာရှင်းနေတယ်အဲ့ကောင်လေးတစ်ခုကို select ပေးမယ် control ကိုနှိပ်ပြီးတော့ပေါ့နော်ပြန် delete လုပ်ပေးလိုက်ဒါကြောင့် 3D စာသားမရှိတော့ 3D စာသားမရှိဘူးဆိုရင် select မပေးပါနဲ့ select ဒီလိုမျိုးတစ်ခုခုမပေးထားနဲ့ပေါ့နော်ဒီလိုမျိုးတစ်ခုခုပေးထားလို့ရှိရင်ဘယ်လိုဖြစ်လဲ animation preset နော် preset browse preset ဆိုတာရှိပါတယ်ကဲဒီလိုမျိုးတကယ်လို့ပေးထားလို့ရှိရင်ဘယ်လိုဖြစ်မလဲပြီးတော့ကြည့်အောင်ကျွန်တော်လေ့လာကြည့်အောင် animation browse presets browse presets text ကိုတော့ရအောင် text မှာ path ကိုတော့မယ် path မှာကျွန်တော်တို့တစ်ခုကိုရွေးမယ်ပေါ့နော် 5 line ဆိုပါ5ဒါကြောင့်ဒီနေရာလေးမှာရောက်ဖို့အတွက်ခဏလေးဆောင်ပေးရမှာဖြစ်တယ်5ဒါလေးပေါ့နော်5ဒီကောင်လေးကိုကြိုက်တယ်ဆိုရင်တော့နှစ်ချက်နှိပ်လိုက်ပေါ့နော်ဒီနေရာလေးမှာနှစ်ချက်နှိပ်နေရတယ်ဒီနေရာလေးမှာနှစ်ချက်နှိပ်လိုက်လို့ရှိရင်5ဆိုပြီးတော့ဝင်တော့ပါတယ်အဲ့ဒီမှာကိုကြိုက်တဲ့စာသားလေးတွေရေးထည့်ပေါ့နော်5စင်းကြတကယ်လို့ကိုကခုနစာသားလေးမှာ select ပေးထားလို့ရှိရင်အဲ့စာသားလေးတွေကိုဝင်တော့ရတယ်ပေါ့နော်ကဲအဲ့လိုမျိုးကျွန်တော်မရွေးထားဝင်နဲ့လုပ်ကြည့်အောင် control z ပြန်ဆုပ်လိုက်မယ်ဘာတစ်ခုမှလည်းမရွေးပါနဲ့ဒီနေရာမှာအလိုဒီလိုမျိုးမရွေးထားနဲ့အလိုဖြစ်နေရမယ်animation browse presets text path လမ်းကြောင်းထဲဝင်ပါမယ်ဒီနေရာမှာတစ်ခုခုပေါ့နော်အဲ့ဒီလိုပုံစံမျိုးဆိုရင်ဒီလိုပုံစံမျိုးဒီကောင်လေးဆိုရင်လည်းဒီကောင်လေးမှာခုံသွားနေတော့နော်ကဲဟိုတော့5 slide ကိုယူလိုက်မယ်နှစ်ချက်နှိပ်လိုက်မယ်ဒါဆိုရင်5 slide ဟာလာပြီပြောပါလားkeyboard ပေါ်က name law 0ကိုနှိပ်လိုက်လို့ရှိရင်ပြီးတော့ပြင်လာဒီလိုဒီပုံစံမျိုးမကြိုက်ဘူးဆိုရင် delete လုပ်မယ် effect animation browse presets test ကိုတော့ရအောင် test လမ်းကြောင်းလေးကိုဝင်မယ်သို့မဟုတ်ဘယ်ဆိုပြီးတော့ 3D ဆိုတာ 3D text ဆိုတာရှိတယ် 3D text မှာကျွန်တော်ဒီပုံစံမျိုးကြိုက်တဲ့ဆိုရင်ဒီပုံစံမျိုးပေါ့နော်ကဲဒီပုံစံမျိုးကိုတော့ကြည့်မယ်နှစ်ချက်နှိပ်လိုက်ဆိုရင်ဒီနေရာရောက်သွားတယ်ဒီနေရာလေးကိုရောက်တော့ပါတယ်ကဲတို့ကိုကျွန်တော်တို့နှစ်ချက်နှိပ်မယ်နှစ်ချက်နှိပ်ပြီးတော့ကိုကစာရေးမယ်ယုံမာ digital ဓာတ်ပုံနဲ့ video ရိုက်ကိုဒီဆိုင်ကဲဒါဆိုရင်ဒီကောင်လေးကိုဒါတော့ပတ်လာတယ်ဒီမှာကြည့်လိုက်ယုံမာ digital ဓာတ်ပုံနဲ့
Yoma digital depot video Yaku Tipsa Yoma digital depot video Yaku Tipsa Yoma digital depot video Yaku Tipsa I don't know 3D camera လေးတစ်ခုထည့်ကြည့်အောင် layer new ကနေပြီးတော့ camera တစ်ခုထည့်ပါမယ်ကဲ camera မှာ 28mm ထားပါမယ် okay နှိပ်ပါမယ်ပြီးတော့ camera 2လေးကိုယူပါမယ် keyboard ပေါ်ဆိုတော့ C ကိုနှိပ်လိုက်ပါနော် camera 2 C ဒီမှာ orbit camera 2 orbit ဆိုတာလေးတာပါနော် orbit camera 2 orbit လေးပါတယ်ဒီမျိုးလေးပါတယ်ကိုကဘယ်လိုပုံစံမျိုးလိုချင်လဲဒီလိုပုံစံမျိုးလိုချင်လားဒီမို့ဒီလိုပုံစံမျိုးလား okay ရွေor rotation နော် rotation ဒါဆိုရင်ဒီနေရာလေးမှာ select ပေးတယ် select ပြီးတော့ ဒီကလေးဒီမှာဒီကောင်ဖြုတ်ထားမယ်ဒီကောင်ဖြုတ်ထားရင်လည်းkeyboard ပေါ်ဒီကောင်လေးကိုပဲ rotation ထည့်လို့ရပါတယ်နော် rotation ထည့်ပါမယ် rotation ထည့်မယ်ထည့်တဲ့အခါမှာဒီနေထားကနေစမယ်ပြန်ဒီဘက်ကိုလာမယ်ဒီဘက်လာပြီးတော့ဒီကောင်ကိုဒီနေထားကိုပြန်ထိုးထည့်မယ်ကဲဒါဆိုရင်ကျွန်တော်တို့ဒီကောင်ကိုလိုချင်သလိုထားလို့ရတာပေါ့နော်ကိုလိုချင်သလို rotate လေးလို့ရတယ်ပြီးတော့ဒီနေရာလေးမှာ enter ခေါက်လိုက်လို့ရှိရင်လည်းသူကenter မဟုတ်ပါဘူး name load ထဲကသူကဒီ0 kilo နှိပ်လိုက်လို့ရှိရင်လည်းသူက rotation ကိုသူလေးမှာပြပါတယ်အဲ့ဒါကိုတခါကျွန်တော်တို့က site ကြည့်လို့ရပါသေးတယ် site ကြည့်မယ်ရောနော်ပြီးမှဒီပေါ့ name load ထဲက0ကိုနှိပ်လိုက်လို့ရှိရင်ဒီတိုင်း rotation လေးနေမှာပြပါတယ်ကိုင်း58တဲ့နေ့ကြည့်ဦးမယ်ဆိုရင်ရပါတယ် okay keyboard ပေါ်က0 key ကိုနှိပ်လိုက်ပါရုံမတည်တဲ့ပုံစံဗီဒီယိုယခုတိဖြည့်ရစလက်တာဆိုရင်ဒီလိုမျိုး rotation လေးတွေလုပ်တတ်မယ်လို့ထင်ပါတယ်အဲ့ဒါခေါ်လိုက်ဟုတ်ပြီဒါဆိုရင်ဒီကောင်လေးရောအပေါ်တင်ခြင်းနဲ့ဆိုရင်တင်လို့ရတယ်ဒီနေထားလို့ရှင်လို့ဆိုရင်ယူလို့ရတယ်ကဲဒါဆိုရင်အကုန်လုံးဒီတငင်းတာပေါ့နော်animation ရဲ့ browse preset ကနေပြီးတော့ browse preset ကနေပြီးတော့
cái là thì browse preset ya cái nào bây giờ camera tool lấy ra rồi ở trong view mà nó lấy new cái mình camera thì bây giờ mà nó thì bây giờ thì nhà mà camera tool lấy option lấy cái gì vậy đó unify camera tool ya orbit camera tool ya track h1 camera tool ya track z camera tool yaဆိုပြီးတော့ link ရှိပါလားအဲ့မှာကျွန်တော်တို့ဒီကောင်ကတော့ orbit camera tool ဆိုတော့တို့ဒီလိုမျိုးလှေးလို့ရတာပေါ့နော်ကိုထားချင်တဲ့အနေထားလေးတွေကိုလှေးယူလို့ကစားလို့ရတယ်ဒါ 3D စာသားလေးတွေကိုဖြစ်ဖြစ် 3D ပုံလေးတွေကိုဖြစ်ဖြစ်သူကဒီ camera 2နဲ့နေပြီးတော့လှေးပြီးတော့ယူတာပါနောက်ထပ်တစ်ခုကဒီနေရာမှာ zoom ဒီ track ဆိုတာ track h1 camera 2ဆိုတာတော့ဒီကောင်လေးယူလိုက်လို့ရှိရင်ဒီဘက်ကနေဒီဘက်ကိုအနေထားကိုရွှေ့လို့ရတယ်နော်အပေါ်အောက်ရွှေ့လို့ရတယ်ဒါတော့ track h1z camera 2လေးပါကဲနောက်ထပ်တစ်ခုကကြတော့ဗာလဲဆိုတော့ track z camera 2 track z camera 2ဆိုတာတော့ဒီမျိုးစာလုံးလေးတွေကိုကျွန်တော်သေးပါမယ်သေးပြီးတော့ဒီတနေရာမှာရောက်တဲ့အခါမှာသူ့ကိုဒီ position ပေါ့နော် position လေးထားပြီးတော့ဒီအနေထားကိုရောက်တဲ့အခါမှာသူကပြန်အကြီးအသေးလုပ်လို့ရပါတယ်ဒီအနေထားပေါ့နော်ကဲဒါဆိုရင်ဒါနမ်လော်ထေက0 key ကိုနှိုင်းလိုက်ပါနော်နမ်လော်ထေက0 key နှိုင်းလိုက်လို့ရှိရင်ဒီမျိုး rotation လေးလေလာမယ်ကင်မရာဟိုဒီကနေအကြီးအသေးလေးဖြစ်လာမယ်ဒါဆိုရင်ဒီကောင်ကဘာကိုရည်ရတာလဲဆိုတော့ကျွန်တော်တို့ဒါကင်မရာ2အသုံးပြုမှု view နေရနောက်ပြီးတော့ဒီနေရာ animation မှာစင်းတဲ့ browse preset ဆိုတဲ့ကောင်လေးအဲ့ကောင်လေးတွေကိုကျွန်တော်တို့ကအသုံးဘယ်လိုပြုမလဲဆိုတဲ့ပုံစံမျိုးလေးကိုဒီသင်ခန်းစာလေးမှာရှင်းပြတာဖြစ်ပါတယ်နောက်ထပ်တစ်ခုကဒီနေရာမှာ unify camera 2 camera 2ဆိုတာဒီပုံမှန်အနေထားအပြင်ပေါ့နော်ကျွန်တော်တို့ဒီ camera ပုံမှန်အနေထားကိုတော့ unify camera 2ဒါကတော့ track z ဆိုတာအကြီးအသေးလောက်တဲ့ camera 2လေးပေါ့နော်ဒီသင်ခန်းစာကိုအကုန်လုံးနားလည်လိမ့်မယ်လို့ထင်ပါတယ်